အားလုံးမင်္ဂလာပါကျွန်တော်ဘောနဲ့ဓမ္မအပိုင်း၄ရက်လေးပြန်ပြီးကျူစွလိုက်ပါတယ်အဒီဒီမှာတော့ဆရာကြီးစာရေးဆရာမဆရာမမဟောစီရဲ့မဟာတက္ကမဇောတိကတစားဆရာကြီးဒေါက်တာဦးစုလင်ကိုကျွန်တော်ဖိတ်ကြားပြီးတော့ကျွန်တော်ဘောနဲ့ဓမ္မအပိုင်း၄ကိုစုမိလာဘူးဆိုအပိုင်း၄တောင်ရောက်လာပါပြီဆိုတော့ဟိုဆရာမနဲ့ကျွန်တော်ဦးနဲ့အရှိရဆင်းနေဒီရဲ့အပိုင်း၄မှာဒီ IQ ရဲ့ EQ အပိုင်း၄ကိုကျွန်တော်တို့အသေးစီစုနေ IQ ကဒါကျွန်တော်တို့ကဟိုအသက်ထားမဲ့အသက်ပညာအဲဒါပေမဲ့အသက်ပညာရွေးတက်လို့မရဘူး EQ လေးလည်းကောင်းကိုယ်ကိုယ်တိုင်လည်းမဟုတ်ဘူးတခြားသူရဲ့ဒီ emotional awareness လေးရှိရမှာဆိုကျွန်တော်ရဲ့အပိုင်းဒီပူပြီးစိတ်ဝင်တာပေါ့နော် emotion လို့ပြောလို့ရှိရင်ကျွန်တော်တို့သိတာကို emotion ပဲကိုသိတာပေါ့နော်သူများ emotion ကဘာတွေလဲကိုမော emotion တွေဘယ်လောက်ရှိလဲအပိုင်းကျွန်တော်လည်းနည်း expand ထပ်လုပ်ချင်တာပေါ့နော် emotion ကောင်းတဲ့သူမကောင်းတဲ့သူ emotion ကိုဘယ်လောက်သိတဲ့သူမသိတဲ့သူအဲ့လိုမျိုးလေးလေးကျွန်တော်အသေးစိတ်သိချင်တယ်ဆို emotion ဘယ်တစ်ခုလောက်ရှိလဲဘာတွေသိထားရင်ကျွန်တော်ပြောရတဲ့အကျိုးရှိမှာလဲဆိုတော့ emotion ဆိုတာတော့လေအင်္ဂလိပ်လိုကမြန်မာလိုဆိုလို့ရှိရင်ဒါစိတ်ခံစားမှုပေါ့နော် emotion ကိုဘာလို့ဘယ်လိုမျိုးပြောလဲဆို energy and motion လို့လည်းပြောတယ် motion ဆိုတာတော့ဘာလို့လှုပ်ရှားနေရွေ့လျားနေပေါ့နော်အဲ့လိုမျိုးရွေ့လျားနေလှုပ်ခန့်နေ energy တခုပေါ့ energy and motion အဲ့ဒါကိုပေါင်းပြီးတော့ဘာလို့ emotion လို့လည်းပြောတာပေါ့နော်အဲ့တော့ emotion ဆိုတာကကိုယ့်ရဲ့စိတ်ခံစားမှုတွေဖြစ်တယ်အဲ့တော့ basic emotions တွေနဲ့ကြည့်မယ်ဆိုလို့ရှိရင်ဥမာဒေါသရှိရပျော်ရွှင်တာရှိရနောက်တစ်ခုကကြောက်ရွံ့ကြောက်ရွံ့တာရှိရနောက်တစ်ခုကဘာလဲမသိဘူးပြီးသွားပြီဒါပေမဲ့ထားလိုက်ပါဦးဒါ basic emotions တွေပေါ့နော်ရှိရအဲ့မှာမှာတော့ပါပါဆောတော့ပါမဟုတ်ဘူးထားလိုက်ဘုံနာဘုံနဲ့ emotion ကလည်းတော်တော်ပြင်းထန်တယ်ဒါအဲ့ဒါထားလိုက်ပါမဟုတ် basic emotion တွေပြန်ဖြတ်လိုက်ပါအဲ့ဒီဥစ္စာအဲ့တော့တကယ်လို့လူတွေမှာ basic emotion ဆိုပြီးရရှိရဒေါသပါတယ်ဝမ်းနည်းရပါတယ်နောက်တစ်ခုကကြောက်တဲ့ဟာပါတယ်ပျော်ရွှင်တာပါတယ်လေးခုရှိပါเนาะအဲ့တော့ basic emotion ဒါပေမဲ့အဲ့ဒီပုံမှာမှဆင့်ခဲ့ပြီးတော့အများကြီးထပ်ပြီးတော့ဖြစ်လာတယ်ခုနကပြောရင်မာနာတို့နောက်တစ်ခုကကြောက်ရွံ့တာတို့တိမ်ငြိတာတို့နောင်တရတာတို့เนาะလောဘတို့ဒေါသတို့မောဟတို့အဲ့ဒါတွေကအကုန်လုံးတွေ့နေတူပါလာပေါ့เนาะအဲ့မှာမှအဲမမုန်တို့ဒီ consciousness map ဆိုတာတော့ရှိတယ်မမုန်တို့ဒီ spiritual ဟို spiritual land ကိုရှောက်နေရတူတယ်ဒါပေမဲ့အဲ့ဒါကိုလည်းမဟုတ်ဘူးဒီမှာတခုပြောချင်တာပါလဲဆို spirituality spiritual အစရှိတယ်မျိုးပြောကြတယ်ဒါပေမဲ့ spirit သူများတွေကတချို့တွေကဘယ်လိုထင်လဲဆို spirituality ဆိုတာကဘာသာတရားတခုလို့ထင်တယ်ကိုယ်ကိုယ်ယုံကြည်တာဘာသာတရားတခုလို့ထင်တယ်ဒါပေမဲ့မဟုတ်ဘူး spiritual land ဆိုတာပါလဲဆိုလို့ရှိရင်ဟုတ်လို့စိတ်အလုပ်တွေလုပ်တယ်စိတ်ရဲ့အေးငြိမ်းရအောင်ရှာတယ်အမှန်တရားတခုကိုရှာဖွေရဲ့လမ်းစဉ်တစ်ခုပဲဖြစ်တယ်သူကအဲ့တော့ bear religion မှာပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ခရစ်ယာန်မှာဖြစ်ဒီ spiritual part ဆိုတာက bear religion မှာမဆိုရှိတယ်နောက်ဆုံးဟိုမမလို့ဒီ spiritual land ကိုရှောက်တယ်ဆိုတဲ့နေရာမှာခုနကဘာသာဘာမှမယုံဘူးဘာမှမယူဘူးဆိုတော့လူတွေ atheist တွေပေါ့နော်သူတို့တွေတောင်မှဒီ spiritual ဆိုတော့ land ဟိုဟာပေါ့ practice တစ်ခုပေါ့အဲ့ဒါကိုသူရှောက်နိုင်နိုင်တယ်အဲ့တော့ spiritual ဆိုတာတက်တက်ကြီးထူးခြားပြီးတော့ဖြစ်နေရဲ့ဟိုဘာသာကြီးလည်းမဟုတ်ဘူးကူးခွေတာယုံကြည်ရလည်းမဟုတ်ဘူး spirituality မှာတော့အကုန်လုံးဒီကိုယ့်ရဲ့ယုံကြည်မှုနဲ့ကိုယ့်ရဲ့ experience ပေါ်မှာမူတည်ပြီးတော့အလုပ်တွေလုပ်ကြရဲအဲ့ဒီပေါ်မှာရလာတဲ့သင်ခန်းစာတွေပေါ်မှာမဟုတ်ဘူးတော့ပြန်ပြီးတော့တုံးတက်ပြီးတော့သွားကြရဲအဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ဒီ spirituality မှာဆိုလို့ရှိရင်ဒီအနောက်တိုင်းကဒေါက်တာ David Hawkins ဆိုတဲ့ဆရာကြီးတစ်ယောက်ရှိရဲသူကနေပြီးတော့လုပ်ခဲ့တဲ့ဒီ consciousness map ဆိုတာရှိရဲမဟုတ်ဘူးကြည့်လိုက်တဲ့အခါကျတော့ဆရာ तू ကဘာတွေပါလဲဆိုတော့ तू ကနှစ်ပိုင်းခွဲထားလိုက်တာပဲအပေါ်ပိုင်းမှာတစ်ခုရှိရဲအောက်ပိုင်းမှာတစ်ခုရှိရဲအားလုံးပေါင်း18ဆင့်ရှိရဲဒါပေမဲ့အဲ့ဒါတွေကဆရာစေတသိက်တွေလို့ပြောရမှာပေါ့နော်ဆရာအကုန်လုံးရောင်စုံဖြစ်နေစေတသိက်တွေပဲအဲ့တော့တကယ်အပြီးတမာနဲ့ကြည့်မယ်ဆိုစေတသိက်တွေဆိုတာအများကြီးရှိရနော်ဆရာဒါပေမဲ့ तू က18ဆင့်ပဲပြောဒါပေမဲ့ဟိုမဟုတ်လို့ relate လုပ်လို့ရပါတယ်ဆိုတော့မဟုတ်လို့ရနေစဉ်ဘဝမှာလည်းဒီအဲ့ဒီအခါတွေပဲသွားဖြစ်နေကြတာနော်အပေါ်မှာအောက်မှာ9ခုရှိရဲအလယ်မှာတစ်ခုရှိရဲထားလိုက်ပါဦးအပေါ်မှာလည်းရှိရဲဒါပေမဲ့အပေါ်က3ခုလောက်ရှိရဲအဲ့ဒီလို love peace and joy နောက်တစ်ခုက enlightenment ရတယ်အဲ့လောက်အထိကမဟုတ်လို့တာမန်လူကြီးဆိုလို့ရှိရင်အဲ့အပေါ်အထိမမမတက်နိုင်တော့ဘူးเนาะအဲ့တော့အောက်မှာရှိရဲ့ emotion တွေကဘာတွေလဲဆိုလို့ရှိရင်အဲ့လို share ရွံ့တာကသူကစတယ်ဒါပေမဲ့သူက shame လို့ပြောထားတယ်ဒါပေမဲ့အဲ့ share ရွံ့တာကတခြားဘာတွေပါသေးလဲဆိုလို့ရှိရင် share ရွံ့တာကရိုးရိုးဥမာခလေးတယောက်လမ်းလျှောက်သွားရင်ခလုတ်တိုက်လဲလို့ရှက်ရမ်းနေရမ်းပြီးတော့ဘဲဆိုမူရဲ့ရှက်တာမျိုးမဟုတ်ဘူးသူကဘာနဲ့တွဲနေလဲဆိုလို့ရှိရင် inferior ဖြစ်တာတိမ်ငယ်တဲ့စိတ်နဲ့တွဲနေရဲ့ရှက်ရွံ့မှုအဲ့လိုမျိုးအဲ့တော့အဲ့မှာတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်အဲရှစ်တာကနေပြီးတော့သူထားလိုက်ပါတော့သူမှဟိုဒေါသဖြစ်လာတာရှိရယ်နော်လောဘဖြစ်လာတာရှိရယ် desire ရော anger ရောအဲ့ဒါနောက်တစ်ခု pride အထိကိုသွားတယ်သူကအဲ့လိုမျိုးအဲ့တော့အောက်မှာမမုန်တော့နေ့စဉ်ဘဝမှာမမုန်တော့ဟိုလှုပ်ရှားနေကြပါတော့အသက်ရှင်တန်နေတဲ့အခါမှာအဲ့အောက်က emotion တွေနဲ့
都多少年了，但是没那么低。self awareness machine 咧，我冇得嚟，我冇得嚟，阿妈咧，老多老咩咩啲，阿妈咧，我呢啲阿婆，喏，我家猫呢咧，我嘛我多大片地行路线咧，就阿龙个喏，但咩，穿只裤腰路线都话拍片嚟做，阿龙阿妈多阿年 better 呢啵，阿啲 negative emotions 呢啲阿佬都呢呢呢呢新嘢嚟行路线，都阿妈布老阿啵，喏，都嚟布呢阿啵，比如说。都将来都要补的，都过来个来补的，哎，都没骗他。哎，个叫做哎，有 courage 所谓的呀，是你的股票 ，courage 个，你马路表面上是不是个爷爷呢？在地企也表，但咩，起码叫做不能目标来说 ，courage 啊，马路的苦苦 transition 的路程啊，对啦，的啊，补老人家那边国外想出来钱来，哎，个叫嘛，保在多面是不骗他，啊，保啥在哪里说呢？都要怕骗来说是啊。七百码标准 ，acceptance 啊，有多少家啦 ？acceptance 别来，我那标嘞，哦，过马路内呢，哦，过 control， 过 out of control， 给啥人嘛？过的，我别看地下呢，那如果叫地表面说地下泥巴吧，那我们就打听了，哎呀，公路坏，哎呀，人家多大呢？过马赛呢，还是过公路坏哦？那如果过从天桥路没有过 out of control 嘛，今年也一个嘛嘞，过啊，来比哦，保安不得的，因 involvement 也没事了，又起来。比如呀呀 ，open minded 偏来，来看得来，阿里面讲咯，那如果叫 acceptance 说你阿妈是啊，把伊嘞把拉来说，姑阿妈教你，姑爸打阿妈教你说，唔好偏你，都咩是嘛嘞教哪里事业，都咩是嘛嘞教某嘞收嘛嘞，是的呀，别说他们偏啦，你给咯。哦，大家冇冇都表嘞，通常都 emotion 字嘛，喏。哦，这个如果阿古 emotion 字一样样子，冇冇一嘛，冇冇爱卡里有在做哩 ，consciousness 那边冇冇 brain 都表一嘛，个他。这个如果一样多大一块片的时候，阿波不如变 dim 嘞，不如衰 dim 嘞，喏。哦，衰 dim， 阿波衰 dim 的时候，你聊了咩一些，冇冇 meditation 录的哈木嘞，喏。然后等你拿唱 music 嘞，拿唱嘞，可以嘞，唱嘞嘞，你一路冇，我也是古变了是嘞。哎呀，但咩 A P O 是哎呀，说话的，姑姑来没提开呀，我一路都没有来多表，没提开呀，一下没骗的。我 C P O 是说也多到这说话，没有我们来阿姆背过。但咩姑姑过来 ，Andy 也没骗不，姑爷 self love 过来，这个我们罗 healing 骗的，喏 ，healing 姑姑姑啥那也是人嘛 ，self love 的一些这种。而姑姑吃的在木塔，姑姑提开是好没落，一路个姑将来都没有。提开些下面的撇步，喏，一路也是你们没有的 emotion 就出来真厉害。现在是这道理哦，哦 range 变化，哎呦，没有没有跟来一样大样，喏。那我们不要的，啊用那节奏比不了，喏，那路也到达没有后边的 healing music 里拿头拿没有，哎，就 meditation 谈来打理啊，打故事里有。奶奶秘密多了，那这种没有力，你道理也没了，你弟弟在现在道理讲不了的，所以就那么表达的，的 emotion 的 map 是，那 consciousness map of 啊 emotion 噶是的，弟弟，我讲你也报得多些，就那阿里八面是啊，你报得阿弟弟八大嘛啵，喏，弟弟大的那啵，我那弟好在的嘛，就那教不了你，都个的工作还是的，我讲你也报得多些，还联系我，那阿达你讲我，我 CIE 不如没有。set set 多嘞，啵，的 emotion 哎呀，那个 solution， 哎，那没撇多啊，那个没有啊。然后 emotion 里，我们那都各个高兴的 set set， 哦，各个 self control 里都不有，啊，不带来什么，我们那现在比如说，比如说篱笆那边要带什么，我们那比如说马棚上，我们那就那家务那我看那关系，这哪里也不能 set set 多啊，那个是啊，下一个面对哎，你毕竟的是啊。嗯，讲完了，看到吗？下面说了 emotion 说话，的 energy emotion 啵，喏，是咯。现在谁的呀？哦，因为现在谁也看上我了，刚那边来谁也看上我的片的，因为什么？嘛，刚那还得看上来，因为什么？是哦，把你那多推来的，孙老板那公那多推的，因为先说话，孙老板骗的，对吧？然后，你因为先啊，把奖骗的来说，是吧？你们跟那面后面啊路 ，enlightenment 没骗路，咱们可能话路，哦。consciousness mess มาเลยตัว enlightenment ก็พอยาวพอสมมาแล้วคุณน้องอ่ะเสียပြောတယ်လို့ပေါ့เนาะအဲကျွန်တော်တို့ဒီဗုဒ္ဓရဲ့အဆုံးအဆုံးမတွေတဲ့မှာဟိုအပေလေးပုံကတော့အောက်ကပါအပေလေးပုံပြီးမှကျွန်တော်လူပုံလာတာပေါ့ပြီးကျွန်မနတ်ပုံပေါ့ပြီးတော့ပြမပုံပြမတွေကျင်သုံးတာကိုပြမစုတရား၄ပါဆရာမလည်းပြောတယ်ပြမစုတရား၄ပါအဲအဲ့ဒီအလုံးကအပေါ်ကြောင့်မကျွန်တော်တကယ်ဟို enlightenment ပေါ့เนาะတကယ်ဟိုပဉ္စပုညနဲ့နိဗ္ဗာန်ဆိုတဲ့ဒီဟာလေးတခုရှိတာပေါ့ဒါလည်းခုနကဒီ consciousness နဲ့ဇာ
comparison လုပ်ရင်လည်းလုံးလို့ရတာပေါ့เนาะဒါလေးတစ်ခုလည်းကောင်းတယ်ကြည့်ရတယ်အဲ့တော့ကျွန်တော်တို့ကဒီ emotion တွေဆိုတာအများကြီးရှိပြီ ਨੇ emotion ဆိုတာကျွန်တော်ကမကောင်းဘူးလို့တစ်ခါကြတော့သတ်ထင်တတ်တယ် emotion ဆိုတာတအားပျော်ရင်လည်းသူ emotion ဖြစ်တယ်တအားပျော်သွားလို့လည်းအထင်းကလွတ်သွားတာဟုတ်လားဝမ်းနဲ့ပူဆွေးမှုနဲ့ကိုယ့်ကိုယ်ဆူဆိုင်းလုပ်တဲ့အထိလည်း emotion တွေဖြစ်တတ်တယ်အဲ့တော့နှစ်ဖက်စလုံးကတော့ဘာမှမကောင်းဘူးကျွန်တော်ကအဲ့တော့ဆရာမကိုခုနကလို့ပေါ့နော်ဟိုမိကုန်းနေအများကြီးရှင်းတော့အဲ့တော့ဘဝကပျော်သင့်တယ်ဆိုလဲပျော်တိုင်းနဲ့အဆုံးကိုရောက်သွားတယ်ကျွန်တော်ကနော်ဟိုဒါမှမဟုတ်ကြာပျော်သည်ပြည့်စီတယ်အတော်နဲ့အပျော်လွန်သွားရင်လည်းပြည့်ပဲရောက်သွားတတ်တယ်ဆိုတော့အဆုံးကိုတော့ရောက်သွားတာပေါ့နော်အဲ့တော့ဒီနှစ်ခုကဘဝတစ်ခုကအဲ့တော့ဆရာဘယ်လိုပျော်ရမှာလဲဆိုတော့ဟို question တော့အမ်ဖြစ်လာဦးမှာနောက်တစ်မျိုးကပြောရမှာတော့မဆရာဘယ်လိုပြောရမှာလဲဆိုတာပေါ့နော်အဲ့တော့မှခုနကလည်းပါတော့ပဲ life management ဆိုတာရှိတယ်အဲ့တော့ပြောတာကကျွန်တော်ကပြောတာကိုနည်းနည်းလေးဟို shoot down လေးနဲ့ခွဲခြားလို့ရတယ် dimension တွေနဲ့ဟုတ်ဆရာအရင်တော့ကျွန်တော်ကပါလေဟိုပြောတာထဲမှာဘာအိနဲ့ဥဆောင်ပြောတော့လောဘတင်တယ်လေကိုစိတ်ကြိုက်မှပြောတာကိုစိတ်ကြိုက်မှကျွန်တော်မပြောတာဘူးအဲကိုကြိုက်တဲ့ဟာနဲ့မှပြောတာကိုမကြိုက်တဲ့အာရုံတွေမပြောဘူးသူများကအဲ့အာရုံနဲ့ပြမနေကိုကမပြောတတ်ဘူးไอ้อายุกูไม่ใจหรอกแล้วเปียวเซียนอ่ะเบ้ปอมามูดีแล้วกูอโลปอมามูดีนี่เปียนเออจินเราอ่ะเออกูอโลเนี่ยจะมาเปียวเลยกูอโลเนี่ยไม่ใจไม่เปียวอู้เลยคุณอัตตะเบ็ดกูปูสันเนี่ยเปียวชินมุปอเนาะเออจินเราอ่ะเออนาวตะမျိုးก็တော့บลูผิดล่ะแล้วก็กูเรียนเปียวราหมออะญาเปียวอ่ะปูเปียวเลยเอออะยังတော့กูเตี่ยวแท้กูอโลเปียวปี้มาเปียวรากูตุนญาเนี่ยก็ไม่เปียวไปกูอโลเนี่ยไม่ไกลไม่เปียวอู้นาวจ้ะတော့กูเปียวราได้ที่อะมะเปียวเองกูก็ปูขันษาลงได้เออกูก็ไอ้หลัวมันผิดละจนเรากูเดียวแท้เปียวราเนี่ยอะมะเนี่ยปูเปียวใจเออแล้วกูหลูต้าชีได้ไม่ตื่นเนาะอะมะเปียวได้เปียวอ่ะเรากูก็ปูเปียวอยู่เนี่ยเดียวแท้เปียวอ่ะเนี่ยดีนึกยกล่ะแล้วตัวแล้วตะคู่จะတော့คุณน่ะว่าหลูป่ะเนาะตูมะเปียวอ๋องลุบไปอ่ะเรากูปูเปียวล่ะเนาะผิดละดาจนเรามากูด้วยอดิกะไม่จ๋าอูตูมะนี่เปียวอ๋องลุบไปได้อ่ะกูก็เปียวนี่ล่ะดีชุดတော့မရောက်ล่ะโอเคไอ้หลูยောက်ลายเนี่ยကျွန်တော်แนวซုံးเบแท้ဝင်တော့ပါတော့ဒီပြမဲစုတရား၄ပါးတဲ့ကိုဝင်တော့ပါဟုတ်ဆီအဲ့တော့กูมาตูมะนี่เปียวเจခြင်းเนี่ยစိတ်ထားတွေဖြစ်လာတယ်မေတ္တာတရားတွေဖြစ်လာတယ်အဲ့တော့ตูมะนี่ဟိုစင်းရဲနေရာတွေကိုကျွန်တော်တို့ကညူနာတရားပေါ့เนาะအဲ့အရာတွေကိုตูมะนี่ကိုစင်းရဲတွေတက်တာအောင်ตูมะนี่ပိုးပျော်အောင်ကျွန်တော်လုပ်ပေးခြင်းလာတယ်တော့ဗုဒ္ဓတာဆိုတာအကိုတဲ့ပူကောင်းနေပူတောင်ပြောရသေးတယ်ကို့မှာအကျွန်တော်တို့ကနော်နောက်တစ်ခုကလည်းအားလုံးပေါ်ကိုပြင်းပြတတ်တာမြင်တတ်လာတယ်တယောက်ကိုအထင်ကြီးတာတွေတယောက်ကိုအထင်သေးတာတွေဒါမျိုးတွေမရှိတော့သူ့ကိုတော့ပြောစီခြင်းနဲ့ဟိုလူတော့မပြောစီခြင်းဘူးဒါမျိုးတွေလည်းမရှိတော့ဟုတ်ဆရာဒီစိတ်ထားတွေရှိတာတော့ဒါဗျမဲ့သူတရား၄ပါးဆိုတော့ခုနကအကောင်းဆုံးအနေထားတစ်ခုကိုရောက်တာပေါ့ဒါကြောင့်လို့ဟို emotion ကိုကြည့်လို့ရှိရင်အရင်တော့ emotion တွေကကျွန်တော်ကလောဘဒေါသရှုထောင်းနေရနေပြီးရော emotion တွေပူခံစားရတယ်ဟုတ်ဆရာအဲ့ဓာတွေကခုနလိုတဖြည်းဖြည်းကျွန်တော်တို့ဘယ်လိုပျော်ခြင်းကိုလောဘနဲ့ပျော်မှလားအများနဲ့ပူပျော်ခြင်းနာလားနောက်တော့အများတွေလုတ်ပြရတာပဲပူပျော်ခြင်းနာလားအဲ့ရနေပြီးရောပဲဒီဗျမဲ့စုတရား၄ပါးနေပြီးရောနောက်ဆုံးတော့ enlightenment တွေရောက်သွားလို့ရှိရင်ဒါအကောင်းဆုံးဖြစ်မယ်လို့ဇာတ်ရအဲ့လိုလေးမြင်မိတယ်ပေါ့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲကျွန်တော်ကဟိုဇာတ်ပြောမေတ္တာကိယူနာမုဒိတာဥပိ္ပခာငယ်ငယ်ကတွေ့တာဥပိ္ပခာဆိုတာသူများတွေနဲ့စကားမပြောမခေါ်မပြောဥပိ္ပခာပေါ့နော်ဥပိ္ပခာပြည့်ပြည့်ပဲကျွန်တော်တွေ့ရဇာတ်ဦးနဲ့ရှင်းပြလိုက်တော့အားလုံးပေါ့မြင်မြတ်တတ်တာမြင်တတ်တာမှဒါဥပိ္ပခာလို့အဲကျွန်တော်ကတွေးလာရှိတယ်ဇာတ်ဦးနဲ့ရှင်းပြပါရှိတယ် life management ပေါ့နော် life management စကားလုံးလေးကိုလည်းကျွန်တော်ကနှုတ်တက်လာဆက်ဆက်မဒီ life ကို manage လုပ်တဲ့အချိန်မှာဒီ emotion တွေကိုဘယ်လို shoot out နေရတယ်ယူသုံးသားကြမလဲအခုနောက်လို healing လေးလုပ်ပြီးတော့ယူသုံးတာမျိုးရှိတယ်နောက်တခြားတွေကဒီ life မှာဘယ်လိုမျိုး emotion ကိုတုံးပြီးတော့ဥနာ spiritual သင်ကြားမှု shoot out နေပြီးတော့ဘယ်လိုမျိုးလုပ်လို့ရှိရင်ဘဝမှာနေရထိုင်ရပို့ပြီးတော့အဆင်ပြေလာကြမလဲဆင်မအဲ့ဘာနေဆက်ဆွေးနွေးပြီးပါဟုတ်ခုနကပြောပြီးတော့ဗောဆရာခုနကပြောတာမဟုတ်ဘူးလေစာအောင်မှချလို့ရေးမှန်တယ်ဘာလဲဆိုတော့ဟိုမဟုတ်ဘူးတော့လေပထမပိုင်းမှာမဟုတ်ဘူးတော့အဲ့လိုမျိုးကိုအတွက်ပဲကိုကြည့်ရပေါ့နော်ခုဆရာပြောသလိုမျိုးကိုပျော်ကိုကြိုက်တာနဲ့မှကိုပျော်ရဲဆိုတာမျိုးဖြစ်တယ်။ဒါပေမဲ့နောက်ပိုင်းမှာဘုံဘုံဆိုလို့ရှိရင်စဉ်းစားမိရဲ့အဲ့ဒါကကိုကြိုက်တာနဲ့ကိုပျော်ရဲငါပျော်ရဲနော်ငါကြိုက်တာလေးကိုရလို့ငါပျော်ရဲဆိုတာဘာလဲဆိုရှင်ဘုံဘုံအဲ့ဒါအတ္တပဲအီဂိုဖြစ်နေတာပေါ့နော်။ဒါပေမဲ့အဲ့မှာမှာ
这看见毛毛变身啥景色啊？俺爹有点表里表，都伢也是一年的是吧？咯，二爷都没有明白。俺爹有点是一年表，都伢也表里的是吧？奶奶倒地，俺都不晓得嘛咯。哎，没过来表的咯，都伢也来表的是不是？啊，不比我高嘛？但没姑娘，这下表一天嘛爸爸的是不是？哎，都没有好的，过来表的，都伢来表的，但没哎妈妈过啊，都伢表啊，都被奶奶读书人我说，妈妈二爷把多面的说，哎呀 ，vision 偏了。vision 说啊，把那东西 quality of mind 都考虑，冇冇嘞？这一年是他的 morality 不好，哎呀，都苦啊，心都苦面啊，喂。而冇冇喏啊，姑娘表弟罗不话嘛，冇冇就是路人，这里生的这话，冇冇冇 survival mode 呢，冇冇多安的 ，survive people 会多安的，但羡慕一定会多安的，哎，冇冇冇啊，是话把的。但咩姑娘表弟路第二的，都要 life 嘛，都要 life management 嘛，都的。都也过了掉嘛，而且这股年老人的，人家都的可能不是 vision 之类，啊，你们都记得来，我嘛，都年过，都话不如老兵那年就好了，不然嘛，都话一打你多，但没一打你比较多，你那里少不了，后头都年里来表吧，是所以好没骗的。那如果在都年里就表的，我不如来耍骗的。然后从而且嘛，就都年过啊，表啊，老兵那一点都骗的。哦，啊，今天我爸来，我们爸妈不老听你表嘞，然后不哦，我们老在不老写你多来说，这个我也没记，但咩，把你老开的来说啊，比较有意思。搞了咯，是不？我们啊，我就在美国里偏来点我出来。其实咪爱听嘛嘞，我那下一这个美国里奶奶咪阿来，所以真的奶奶弟弟还是咪咪我呢。我想，我问我那表来点些，他说他还讲，因为我古表嘞还是留着不呢？老板叫了，都伢里嘞表嘞，古不嘞表嘞。老板叫了，管你哪看来的嘛？古么表嘞，都留表表说。哎，那留嘞是还有没钱的嘛？他还讲了钱的，叫那路你妈的嘛，土的皮不呢 ？M B 的不？大都米的表什么？叫那路六百家的，然后都古来叫了，表啦么表啦么低的，米白的，米矮些不呢？他里边你哪看来的？叫那没收钱，弄伢水。你瞧那嘛，他们在喷雾吸烟，他们将大爷的米都在都，没喷完呢，喏，你嘛你那看米漏来不吸烟，喏，所以阿拉没有加入选哦，是阿姨阿妹嘛，喏，第阿妹的话就那妹妹，阿妹的话，哎，不论没有谁他哩呢，的撇单家们，不论没有谁他哩，那我那盘龙不比 SMB 那嘞，第六都要买哪所的，所以你讲的是好。哎，亏钱的大家搞呢，对啦，是阿弟。我理解是，你哪看的不呢？哎，这个了嘛，因这个可能比较 emotion 的一片的，这样嘛，你哪看的是，的蛮的 attitude 不？哎，谁的啊 ，emotion 的一片，哎呀，对吧 ？dimension 的苦啊，是吧？哎呀，古 psychological drama 看的不？那哎，我比那个 tracing 老大吧。你那看的是不要，路线的啊，喏，再说你那看那么，古算那条路皮来的，哎，这路包啊，啊，你那看那么古路皮来的，古也包啊，不啦，古也瓜地呗 ，life 呗，再说，你那看的，许多话不多啊，古路皮来的，可能什么来表的 ，personal ability 呗，古也算上一呗，哈啦，我古一路路皮来的算好些，了解呐。哎，修养的苦，现在大家都冇讲嘞。你那看得到，没得到了路边了。再说冇，没得到了冇。哎呀，路边就路边 ，good choice 呗。了解哪？哎，八万五路钱。哎，那个是啊，对吧？八万内多，你那看，八万面冇看，我表都变差嘛。理想里的苦是，哎喏，边家玩耍，哎路冇，边家都啊都 determination 送出去，都修养都打完有嘞，都老爷嘞，都 ability 呗。那个嘛，胸背那些人呢，胸看些人呢，我们都是对吧？哎，这个胸我看些人，背景路我背的，我们单单路背的，胸看下来对吧？哎，那个啊，大一级，对吧？哎，那八万那边呀，对吧？那个，现在嘛，米巴里啊，你哪看那么不？宋爷的到底是？宋爷的到底说，现在巴里那车子那都不咋嘛，阿罗巴说是。如果人家提高了期间，老板被留进来许多个钱，哎吼，不毕竟是吧？留进来了，他们米巴里嘛，大都没有毕业的到底是了，但米巴也供得苦的，大都没有把他们都带上送业的，就留拉了，哎呀，阿老板，就那种哎，留业的是不是？送业的是不是？阿老板到底的苦，就那种对同样的不打。
ไอ้เนาะอนินาขันน่ะบ่อูสนเยละมีบ้าสนเยละเสียด้วยอนินาขันเนี่ยตัวไอ้ดราม่าขึ้นน่ะตู้ attention อยู่ล่ะ public ก็ดีโลบ่ฮู้ไอ้ห่านี้ตะคู่เสียตบอจักแล้วปาวาชื่อไอ้หลัวไปเยเด้สนเยเด้อนินาขันน่ะบ่ไอ้อูว่า two choice เว้ยอนินาขันน่ะตัวไม่ตัดตาลูกตู้ลงเนี่ยเดี๋ยวนี้ตะคู่บ่เนาะไอ้เนาะเสียเบกอนเล็กกว่าเสียตลอดตบอจักครับไอ้เนาะဒီအဲ့ဟာဘာနေသွားတယ်မလို့ပညာရှုတော့ကသွားမှာဆရာတို့။နောက်ပညာရှုတော့ကသွားမှာတကယ်ရဲ့ဒီ personal ရဲ့ ability ပဲသူ့ရဲ့စွမ်းဆောင်ရည်တွေပဲ။အဲ့တော့ဗုဒ္ဓရဲ့တရားတွေကဘာဖြစ်လဲ။မင်းရဲ့ personal ability တွေ quality of mind တွေ quality of life တွေကိုမြင့်ပေးတယ်။ဒီအောင်လေ။ဟုတ်ဆရာ။အဲ့တော့ဒီလိုမြင့်ပေးတဲ့ဟာတစ်ခုလို့ကျွန်တော်ကမမြင်မဲနဲ့ကိုယ်ဝေရာတစ်ခုလို့ worship တစ်ခုလို့ကျွန်တော်ကစဉ်းစားလိုက်တယ်။အဲ့တော့ worship တခုလို့စဉ်းစားနေတော့ကျွန်တော်က apply မလုပ်တော့ use မလုပ်တော့ဟာသူ့ကို worship လို့ခေါင်းပေါ်ပဲတင်ထားလိုက်တာပေါ့နော်အမှန်အဲ့အရာတွေကို live ထုတ်ကိုကျွန်တော်က use လုပ်တာ use လုပ်လိုက်မှကျွန်တော်ရဲ့ဘဝတွေဟာဟို agent လာမယ်ပျော်ရွှင်လာမယ်ပေါ့နော် live ထုတ်ကို enjoy လုပ်နိုင်တယ် power ရှိမှ enjoy လုပ်လို့ရတာအဲ့တော့အမှန် live ကကျွန်တော်ကအခုဟိုဆရာမပြောသလိုပဲ survival mode ဖြစ်နေတော့ကျွန်တော် struggle ကြီးလုပ်နေရတယ်အဲ့ဒါကဘာလို့ struggle လုပ်ရတာလဲဆိုတော့ job ကို struggle လုပ်နေရတယ်ဆိုတော့ job က stressful ဖြစ်တာမဟုတ်ဘူးဒီ job ကို handle လုပ်နိုင်တဲ့ကိုယ်ထဲမှာ power မရှိလို့ပညာမရှိလို့အဲ့တော့ job က stressful မဟုတ်ဘူး life က struggle မဟုတ်ဘူးဒီ life ကိုကျွန်တော် handle မလုပ်နိုင်ဘူး enjoy လုပ်နိုင်တဲ့ power တခုမရှိလို့အဲ့တော့လောကကိုကျွန်တော်ကတခုတခုကို struggle လုပ်ချင်တာ enjoy လုပ်ချင်တာလားဆိုရင်လူတိုင်းကဘယ်သူမှ struggle မလုပ်ချင် enjoy လုပ်ချင်တယ်enjoying လို့ဖို့တော့ကိုယ့်ရဲ့ပါဖြစ်မှာ quality of mind တွေ quality of life တွေကို့မှာ power တခုရှိဖို့လိုတယ်အဲ့တော့ကိုယ့်ဘက်ကိုအရင်ဆုံးမြင့်တင်ရအောင်ခုကကိုယ့်ဘက်ကိုမြင့်တင်ဖို့မစဉ်းစားမနဲ့ကျွန်တော်က job ကိုပဲသွားပြီးတော့လူကြီးကတိတ်ခတ်တာပဲဆိုပြီးတော့ဒီ problem ကိုပဲသွားပြီးတော့ကျွန်တော်က reason ပေးနေတာအဲ့တော့ကျွန်တော်က reason နဲ့ solution ပေါ့နော်ကျွန်တော်ခေါင်းစဉ်လေးတခုရေးခဲ့တယ် seminar မှာပေါ့နော်ကျွန်တော်ကအဲ့တော့ဟို the win winner ဆိုတာ solution ကိုကျွန်တော်ကအများရန်အသိတယ်ရှိတယ်ပေါ့နော်အဲ့တော့အဒီ winner တို့က solution ရှိတယ် solution for winner ပေါ့အဲ့တော့အ loser တို့ကတော့အများရန် reason အကြောင်းပေးနေရတယ်သူကတခုကိုစင်ညစ်ပေးနေတာပေါ့ကျွန်တော်ကအဲ့တော့ loser တွေကတော့အများရန် reason ပေးတယ်စင်ညစ်ပေးတယ် winner မှာအများရန် solution ရှိတယ်ပေါ့နော်ကျွန်တော်ဒီဟာလေးနဲ့ပတ်သက်ပြီးတော့လဲ seminar လေးလုပ်ဖူးပါတယ်ဟုတ်ကဲ့ဆရာကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်တို့အချိန်တိုင်းနဲ့လည်းကြောင်းနောက်ထပ်အပိုင်းလေးမှာပဲကျွန်တော်အသေးစိတ်လေးဆက်ပြီးတော့ဆွေးနွေးမယ်နောက်ထပ်အပိုင်းလေးကိုကျွန်တော်တို့ live presentation မှာကျွန်တော်တမားစီဘွားကောင်းစီလေးဆက်ပြီးဆွေးနွေးပါမယ်ဆိုတော့အားလုံးအထောက်အကူရဲ့ပိတ်သက်ကြီးအတွက်လည်းဒီ session လေးကအားလုံးအတွက်တန်ဖိုးရှိတော်မယ်ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်နောက်ထပ် session လေးမှာအားလုံးပြန်ပြီးဆုံကြပါမယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်